တဝဲခရိုင်လောက်လုံမြို့မှာဇန်နဝါရီ30ရက်နေ့အစောပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမြို့နယ်စင်းစေရုံကဝန်ထမ်းနှုတ်ကို PDF အဖွဲ့တွေဖမ်းဆီးသွားတယ်လို့မြို့ကန်တွေရဲ့ပြောကြားချက်တွေအရသိရပါဗျ။အစောပိုင်းလောက်လုံမြို့နယ်စင်းစေရုံကဝန်ထမ်းနှုတ်ဟာစင်းစေရုံဝန်ထမ်းအရာမှရှိနေစဉ် PDF အဖွဲ့တွေရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတယ်လို့သိရကြောင်းလောက်လုံမြို့ကန်တအုပ်ကပြောပါဗျ။၎င်းကဆက်လက်ပြီး PDF တွေဖမ်းသွားတဲ့သူတွေကမြို့နယ်စင်းစင်ရုံကဒူးစည်းမှုဖြစ်တဲ့ဒေါ်မီနွဲ့နဲ့တခြားဝန်ထမ်းတအူးလို့သိရတယ်လို့ပြောပါရယ်။ဇန်နဝါရီ30ရက်နေ့9နိုင်ခွဲခန့်ကစတင်ကလောင်းလုံမြို့ပေါ်မှာရှိတဲ့မြို့မရဲစခန်းမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံနဲ့စစ်ဘက်ဆိုင်ရာလုံခြုံရေးတပ်ဖွဲ့စာရဖရုံတွေကို PDF အဖွဲ့တွေကအင်အားအလုံးအင်းနဲ့တပြိုင်တည်းထဲဝင်ရောက်တိုက်ခိုက်ခဲ့ကြတယ်လို့သိရပါရယ်။9နိုင်ကြောကြာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းဆရာဖယုံအပါဝင်မြို့နယ်စင်းစေယုံကဆာရွက်ဆာရဲနေကိုမိရှုဖြစ်စီသွားခဲ့တယ်လို့မြို့ကန်တွေကပြောပါရယ်။